မင်္ဂလာပါမြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကနေကြိုဆိုပါရစေ။မြစီမရေဒီယိုဟာမြန်မာပြည်သူတွေအတွက်ထုတ်လွှင့်တင်ဆက်ပေးလျက်ရှိပါတယ်။မြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကိုနေ့စဉ်မနက်၈နာရီကနေ၈နာရီခွဲအထိ108 FM Facebook Page မြစီမ News in Palmix Facebook Page နဲ့မြစီမ108 FM Podcast တို့မှာနားဆင်နိုင်ပါပြီ။မင်္ဂလာပါခင်ဗျာမြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ကျန်းမာရှိကြပါစေလို့မြစီမရေဒီယိုဖွယ်သူဖွယ်သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်ဇွန်လ26ရက်ဗုဒ္ဓဟူးနေ့မနက်ပိုင်းမြစီမရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်မနက်7:00ကနေ8:00ခွဲအထိစတင်ထုတ်လွှင့်နေပါပြီကျွန်တော်ဆိုင်းခမ်းပါဒီကနေ့မနက်နားဆင်ရမယ့်အစီအစဉ်တွေကတော့မတူပီခလာရ140နဲ့ဗျူဟာကုန်းကာကင်းစခန်းတချို့ချင်းညီနောင်တင်ပိုက်တဲ့တဲ့နဲ့အတူရှမ်းမြောက်လက်ကျန်စကန်သိန်းတိုက်ပွဲဒီမှာမိုးကုတ်ဗျူဟာနဲ့မန္တလေး PDF ပါဝင်တိုက်ခိုက်တဲ့အကြောင်းတွေအပါအဝင်နောက်ဆုံးရပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုနှာစင်ရမှာပါသတင်းတွေပြီးမှာတော့အပတ်စဉ်ကဏ္ဍအဖြစ်မတ်ရွှေမှုရဲ့ဒီညိုတန်အစီအစဉ်ကိုနှာစင်ရဖို့ရှိပါတယ်ခင်ဗျာချင်းပြည်နယ်တောင်ပိုင်းမတူပီမြို့အခြေစိုက်ခလာရ140တက်ရင်နဲ့ဖြူဟာကုန်းကာကင်းစခန်းတချို့ကိုတိုက်ခိုက်သိမ်းပိုက်လိုက်ကြောင်းချင်းညီနောင်ကဇွန်လ25ရက်နေ့မှာထုတ်ပြန်ပါတယ်စခန်းတစ်ခုစလုံးကကာကင်းစခန်းတွေကိုသိမ်းပိုက်တာပါအရေးအတွက်အတိအကျတော့ပြောလို့မရသေးပါဘူးစစ်ကောင်စီတပ်ဖွဲ့ဝင်တွေကစခန်းတစ်ခုလုံးထဲမှာပဲရှိနေပါသေးတယ်လို့ချင်းညီနောင်တရင်နဲ့ပြန်ကြားရေးတာဝန်ရှိသူကမြစီမာကိုပြောပါတယ်တိုက်ပွဲဖြစ်ပွားနေတဲ့အချိန်စစ်ကောင်စီကလေကြောင်းကနေပုံကျဲတိုက်ခိုက်ခဲ့ပြီးစခန်းအပိသက်သိမ်းပိုက်နိုင်ရေးချင်းညီနောင်ကဆက်လက်တိုက်ခိုက်နေတယ်လို့ပြောပါတယ်။ကာကင်းစခန်းတွေတိုက်ခိုက်သိမ်းပိုက်တဲ့တိုက်ပွဲမှာစစ်ကောင်စီဘက်ကထိခိုက်မှုတွေကိုတော့ဖော်ပြမထားပါဘူး။မတူပီမြို့ကိုဇွန်လ9ရက်နေ့ကစတင်ပြီးချင်းညီနောင်တပ်ဖွဲ့တွေနဲ့မဟာမိတ်အာရခတပ်တော် AA ရောအာမီတို့ကထိုးစစ်ဆင်တိုက်ခိုက်နေတာဖြစ်ပါတယ်။ရဲစခန်းနဲ့ထွေးအုပ်ရုံးတွေကိုသိမ်းပိုက်ထားသလိုမေလ18ရက်နေ့မှာခမာယ304ကိုသိမ်းပိုက်နိုင်ခဲ့ပြီးဟောင်းဝင်စာလက်နက်ကြီးနဲ့လက်နက်ခဲယံတွေလည်းသိမ်းစီးရရှိခဲ့ကြောင်းချင်းညီနောင်ကဇွန်လ18ရက်နေ့မှာထုတ်ပြန်ထားပါတယ်။ချင်းညီနောင်အဖွဲ့မှဇိုမီဖက်ဒရယ်အစည်းအရုံးဆက်ဖြူချင်းမျိုးသားကောင်စီမင်းတပ်ချင်းမျိုးသားဖွဲ့ချုပ် CNO ချင်းကာကွယ်ရေးတပ်ကံပလက်ချင်းလန်းကာကွယ်ရေးတပ်မတူပီတပ်မဟာတပ်နဲ့မရနေမီအုပ်ချုပ်ရေးကောင်စီ MTC တို့ပါဝင်ပါတယ်။မတူပီမြို့ခလာရ140ကိုချင်းမျိုးသားတက်မတော် CNF CNA ပါဝင်တဲ့ချင်းပြည်ကောင်စီကလည်းတိုက်ခိုက်သိမ်းပိုက်ဖို့ကြိုးစားခဲ့ပါတယ်။အဲဒါကြောင့်ချင်းပြည်ကောင်စီနဲ့ချင်းညီနောင်တို့ထိတ်တိုက်တွေ့ဆုံခဲ့ပြီးဇွန်လ18ရက်နေ့မှာတိုက်ပွဲဖြစ်ပွားခဲ့ပါတယ်။ဇွန်လ24ရက်ညနေပိုင်းမှာချင်းပြည်ကောင်စီပူးပေါင်းတပ်တွေဆုတ်ခွာသွားပြီလို့ချင်းညီနောင်ကသတင်းထုတ်ပြန်ထားခဲ့ပါတယ်။ချင်းညီနောင်ရဲ့ထုတ်ပြန်ချက်နဲ့ပတ်သက်ပြီးမေးမြန်းဖို့ CNA ထံဆက်သွယ်ခဲ့ပေမဲ့အဆက်အသွယ်မရရှိသေးပါဘူး။မတူပီမြို့နယ်အတွင်းလက်ရှိဖြစ်ပွားနေတဲ့ချင်းပြည်ကောင်စီနဲ့ချင်းညီနောင်ရဲ့ပြည်ပခါကိုစပွဲဝိုင်းမှာအမြန်ဆုံးတွေ့ဆုံဆွေးနွေးဖြေရှင်းကြဖို့ CDF မတူပီ Fundraising Committee ကဇွန်လ23ရက်နေ့မှာထုတ်ပြန်တောင်းဆိုထားပါတယ်။လက်ရှိမှာမတူပီမြို့နယ်ငလန်ရွာနဲ့ဖနိုင်အကြားတောင်ကျောအနီးတစ်ဝိုက်မှာမြေမြုံမိုင်းအများအပြားရှိနေတာကြောင့်အဲ့ဒီမိုင်းတွေမရှင်းလင်းရသေးခင်ဖြတ်တန်းသွားလာခြင်းမပြုလုပ်ကြဖို့နဲ့စစ်ကောင်စီလေကြောင်းတိုက်ခိုက်မှုကိုအထူးသတိပြုဖို့ဒေသခံတွေကိုချင်းညီနောင်ကတတိပေးထားပါတယ်။မတူပီမြို့သိန်းတိုက်ပွဲကိုဆက်လက်ဆင်နွှဲလျက်ရှိနေပြီးမြို့နယ်တစ်ခုလုံးစစ်ကောင်စီကင်းစင်နေမြေဖြစ်ရေးအတွက်အစွမ်းကုန်ကြိုးစားသွားမယ်လို့ချင်းညီနောင်ကထုတ်ပြန်ထားပါတယ်ခင်ဗျာ။မန္တလေးတိုင်းမတ္တရာမြို့နယ်အရှိမြောက်ချမ်းမှာပြင်းထန်တိုက်ပွဲတွေဖြစ်ပွားနေပြီးမတ္တရာမြို့ဘက်ကိုဆစ်ဆောင်လာသူတွေကိုစစ်ကောင်စီကမြို့တွင်းဝင်ခွင့်မပြုဘဲလမ်းပိတ်ထားရလို့သိရပါတယ်။ဇွန်လ25ရက်နေ့မနက်6နာရီလောက်ကစတင်လို့တိုက်ပွဲတွေပြင်းထန်နေကစစ်ကောင်စီတပ်ကလေကြောင်းကနေတိုက်ခိုက်နေတယ်လို့ဒေသခံတို့ကပြောပါတယ်။မတ္တရာမြို့နယ်ဆယ်မိုင်ခန့်အကွာမှာရှိတဲ့အင်ဂျင်မြန်လေကြောင်းအရန်ကာကွယ်ရေးတပ်ကဇွန်လ25ရက်နေ့မနက်6နာရီလောက်မှပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကစတင်တိုက်ခိုက်ခဲ့ရာကနေတိုက်ပွဲပြင်းထန်လာတာဖြစ်ပါတယ်။တိုက်ပွဲဖြစ်ပွားနေတဲ့
ဒီနေ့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 ဒ
စစ်တပ်ဘက်ကလည်း MI-70 တိုက်ခိုက်ရဲရင်နဲ့အဓိကအင်ဂျင်မြိုင်ဆယ်တော်ကြီးနဲ့ပန်းတလဲတောင်အနီးတစ်ဝိုက်ကိုတိုက်ခိုက်နေတယ်လို့ဒေသခံကဆက်လက်ပြောပြပါတယ်။ပြည်သူ့ကော်မတီတမတော်မန္တလေး MD1 PDF ပြန်ကြားရေးတာဝန်ခံကိုအော့စမွန်ကိုဆက်သွယ်မေးမြန်းရမှာတော့တိုက်ပွဲဖြစ်နေတာဟုတ်မှန်ကြောင်းနဲ့အခြေအနေအသေးစိတ်ကိုမသိရှိရသေးပေမဲ့အောင်မွေးသတင်းကြားမှာပါလို့သူကပြောပါတယ်။ဒီကနေ့မနက်ပိုင်းကစတဲ့ကမန္တလေးတိုင်းမိုးကုတ်ဘက်မှာလည်းတိုက်ပွဲတွေပြင်းထန်နေပြီးရှမ်းပြည်နယ်မြောက်ပိုင်းနောင်ချိုနယ်ကြောင်မဲတို့မှာလည်းပြင်းထန်တိုက်ပွဲဖြစ်ပွားလျက်ရှိရလို့သိရပါတယ်ရှင်။ရှမ်းပြည်နယ်မြောက်ပိုင်း1027စစ်စင်ရေးကြီးအတွင်ကြံနေခဲ့တဲ့လက်ကျန်စစ်ကောင်စီတပ်စခန်းတွေကိုတကြောပြန်ထိုးစစ်ဆင်နေတဲ့တိုက်ပွဲမှာတောင်းတက်မတော် TLL နဲ့အတူမိုးကုတ်ဗျူဟာနဲ့မန္တလေး PDF တို့ပါဝင်တိုက်ခိုက်နေကြောင်းအဲ့ဒီတပ်ဖွဲ့တွေစီကနေသိရပါတယ်။လက်ရှိကြောင်မဲမိုးကုတ်နောင်ချိုမတရားစစ်မျက်နှာတွေမှာမန္တလေး PDF အနေနဲ့တိုက်ပွဲဝင်နေပါတယ်။ခုနောင်ချိုမှာတိုက်နေတာက TLL နဲ့အတူပူးတွဲစစ်စင်ရေးပါပူးပေါင်းအဖွဲ့တွေပါဝင်ပါတယ်လို့မန္တလေး PDF ပြောခွင့်ရကိုအော့စမွန်ကမျက်စိမှာကိုပြောပါတယ်။မန္တလေးပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေး PDF ဟာညီနောင်မအမိတ်တပ်တွေပေါ်ဆောင်တဲ့ပထမအကြိမ် 1027 စစ်စင်ရေးတုန်းကလည်းပါဝင်တိုက်ခိုက်ခဲ့ပါတယ်။ NUG လက်အောက်ခံမိုးကုတ်ဗျူဟာအနေနဲ့လည်း1027ဒုတိယလှိုင်းကိုကြိုးဆိုလိုက်ပြီးမိုးကုတ်ဗျူဟာတပ်ရင်း၄ခုကကာကွယ်တပ်ဖွဲ့ဝင်တွေဟာ TLL တပ်ဖွဲ့ဝင်တွေနဲ့အတူပူးပေါင်းတိုက်ခိုက်နေကြောင်းဇွန်လ25ရက်နေ့မှာကြေညာထားပါတယ်။မိုးကုတ်ဗျူဟာကိုတောင်းတက်မတော် TLL ရဲ့အခုအညီနဲ့2022ခုနှစ်မှာဖွဲ့စည်းခဲ့ပြီး TLL နဲ့အတူစစ်စင်ရေးတွေမှာအတူပူးပေါင်းတိုက်ခိုက်မှုတွေဟာအရင်ကလည်းရှိခဲ့ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်း1027စစ်စင်ရေးကြီးအတွင်ကြံနေခဲ့တဲ့လက်ကျန်စစ်ကောင်စီတပ်စခန်းတွေကိုထိုးစစ်ဆင်နေတဲ့တကြောပြန်တိုက်ပွဲဟာဇွန်လ25ရက်နေ့မနက်ပိုင်းမှာစတင်ခဲ့ပါတယ်။အဲ့ဒီမနက်ပိုင်းမှာနောင်ချိုကြောင်မဲမိုးကုန်းနဲ့မတရားမြို့နယ်တွေမှာတိုက်ပွဲတွေပြင်းထန်နေပြီးစစ်ကောင်စီတပ်ဖွဲ့ကလက်နက်ကြီးပစ်ခတ်တာလေကြောင်းတိုက်ခိုက်တာတွေပြုလုပ်နေကြောင်းကြောင်မဲဒေသခံတူကပြောပါတယ်။လက်ရှိမှာမိုးကုန်းမြို့နဲ့အနီးတစ်ဝိုက်မှာလည်းတိုက်ပွဲတွေပြင်းထန်လာနေပြီးမြို့ထဲအထိတိုက်ပွဲတွေဖြစ်ပွားလာနိုင်ကြောင်းမြို့ကန်တွေကဆိုပါတယ်။ဒါ့အပြင်နောင်ချိုနဲ့ကြောင်မဲမြို့နယ်တွေမှာလည်းတိုက်ပွဲတွေဖြစ်ပွားနေပြီးစစ်ကောင်စီတပ်ဖွဲ့ရဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင်းအရဲသားတွေထိခိုက်ဒေဆုံးမှုရှိနေကြောင်းဒေသတွင်းကူညီကယ်ဆယ်ရေးအဖွဲ့တွေစီကနေသိရပါပါတယ်ခင်ဗျာ။မန္တလေးမိုးကုတ်လမ်းမိုင်းနဲ့မန္တလေးမြစ်ကြီးနားလမ်းမိုင်းတို့ကိုဂျွန်လ25ရက်နေ့ကစတင်ပြီးတော့ည9နာရီကနေမနက်6နာရီအတွင်းအသုံးမပြုဖို့နဲ့စစ်ကောင်စီရင်းနှီးနဲ့အနီးကပ်သွားလာခြင်းမလုပ်ဖို့ပြည်ဝင်ခရိုင်ပြည်သူ့ကာကွယ်ရေးအဖွဲ့ကသတိပေးထုတ်ပြန်ထားပါတယ်။တမတ်ချင်းတွင်မှခရီးသွားလာပါကလည်းကားရီမှန်ချမောင်းမှုနဲ့လမ်းခီးမှာတိုက်ပွဲဖြစ်တန်ကြပါကရင်းနှီးရနာထားဖို့နဲ့ထုတ်ပြန်ချက်တွေကိုမလိုက်နာပါကဖြစ်ပေါ်လာတဲ့အကျိုးဆက်တွေကိုတာဝန်ယူဖြေရှင်းသွားမှာမဟုတ်ကြောင်းတို့ကိုလည်းသတိပေးထားပါတယ်။ဂျွန်လ25ရက်နေ့မနက်ပိုင်းကစတင်ကမန္တလေးမိုးကုံနဲ့မတ္တရာမြို့နယ်ရှမ်းပြည်နယ်မြောက်ပိုင်းနောင်ကျိုးကြောင်မဲတီဘောရိုဘတ်မှာစစ်ကောင်စီတပ်နဲ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေတိုက်ပွဲဖြစ်ပွားနေစဉ်လမ်းအသုံးပြုခွင့်ကိုတရိပ်ပေးလိုက်တာလည်းဖြစ်ပါတယ်ပြန်လည်ဖြတ်တန်းသွားလာနိုင်မယ့်အချိန်ကိုလည်းထပ်မံထုတ်ပြန်ပေးသွားမယ်လို့ပြောထားပါတယ်နောင်ကျိုးမြို့နယ်အတွင်းပြည်ဦးလွင်နောင်ကျိုးလမ်းမိုင်းပေါ်မှာရှိတဲ့ကြောက်ကြံကြီးရွာမှာဇွန်လ25ရက်နေ့မနက်9နာရီခွဲလောက်ကစတင်ပြီးတော့တိုက်ပွဲပြင်းထန်နေကစစ်ကောင်စီဘက်ကနေကြောင်းတိုက်ခတ်မှုလည်းရှိနေတယ်လို့မြောက်ပိုင်းသုံးဖွဲ့ကဒီကနေ့မှသတင်းထုတ်ပြန်ထားပါတယ်ဒီကရက်ဇန်နဝါရီလအတွင်းစကောင်စီနဲ့ညီနောင်မအမိတ်တို့ကြားမှာသဘောတူညီထားတဲ့ဟိုင်ကင်စာချုပ်အရရှမ်းမြောက်အပြစ်ခတ်ရဲစဲမှုလေးလကျော်ကြာပြီးတဲ့နောက်မှာ2029စစ်စင်ရေးတကြော့ပြန်တိုက်ပွဲဖြစ်ပွားလာတာပါဇူလိုင်25ရက်နေ့မှာစတင်တဲ့တိုက်ပွဲတွေက2029စစ်စင်ရေးရဲ့အဆက်ဖြစ်တယ်လို့မြောက်ပိုင်းမှာအမိတ်သုံးဘွက်ကတရားဝင်ထုတ်ပြန်ထားပါတယ်လက်တလောတိုက်ပွဲတွေကြောင့်ရှမ်းပြည်နယ်မြောက်ပိုင်းမန္တလေးလာရှိုးပြည်တော်စုလမ်းမိုင်းမှာလည်းခီးသွွားကားတွေပိတ်ဆို့နေတယ်လို့သတင်းရရှိပါတယ်ရှင်အင်းတော်မျိုးစစ်တပ်ကုန်းမှာရှိတဲ့စစ်ကောင်စီတပ်ပစ်ခတ်တဲ့လက်နက်ကြီးကြီးဟာနှခါရွာဖုန်ကြီးကျောင်းအနီးမှာရှိတဲ့နေအိမ်ပေါ်ကိုကျရောက်ပောက်ကွဲခဲ့ပြီးဒေသခံအမျိုးသားတဦးသေဆုံးခဲ့တယ်လို့အင်းတော် Revolution IR အဖွဲ့ကဇွန်လ25ရက်နေ့မှာသတင်းထုတ်ပြန်ပါတယ်။ဇွန်လ24ရက်ညနေပိုင်းမှာ60မမလက်နက်ကြီးကြီးတလုံးကျရောက်ပောက်ကွဲမှုကြောင့်အသက်65နှစ်အရွယ်ရှိဦးစိုးနိုင်သေဆုံးခဲ့တာဖြစ်ကြောင်းအင်းတော် Revolution IR အဖွဲ့တာဝန်ရှိသူကပြောပါတယ်။
ခေါ့ပိုင်းထီတာညဘက်ကြီးဖြစ်တာဆိုတော့ညမထွက်ရအမိန့်ကလည်းရှိနေတော့ဆွေးထွက်ကုလို့အဆင်မပြေလို့ထင်နေမနက်3နာရီလောက်မှရရှိထားတဲ့တရားနယ်ပဲဆုံးသွားတယ်လို့တာဝန်ရှိသူကပြောပါတယ်နာခါကြီးရွာဟာအင်းတော်မျိုးစစ်တပ်ကုန်းနဲ့တမိုင်နီးပါးသာကွာဝေးတဲ့ကြီးရွာတစ်ခုဖြစ်ပြီးစစ်ကောင်စီတပ်ဖွဲ့ရဲ့ပစ်ခတ်မှုကြောင့်တေဆုံးသူရဲ့နေအိမ်လည်းပျက်စီးသွားတယ်လို့သိရပါတယ်။အဲ့နဲ့တိုက်ပွဲပြီးတော့နဘာရွာမှာရှိတဲ့အင်အားတွေကိုနန်းတာရွာကိုစစ်ကူလွှတ်ထားတယ်ကြားတယ်။တိုက်ပွဲတွေဖြစ်လာနိုင်သလားဆိုတာကတော့စောင့်ကြည့်ရမယ့်အနေအထားပဲလို့ကာကွယ်တပ်ဖွဲ့တွေနဲ့နေဆက်သူတူကပြောပါတယ်။အင်းတော်မျိုးနဲ့နန်းတာကြီးရွာမှာစစ်ကောင်စီတပ်ဖွဲ့နဲ့ဒေသကာကွယ်ရေးတပ်ဖွဲ့တွေအကြားပြီးခဲ့တဲ့ဇွန်လ22ရက်နေ့ကတိုက်ပွဲတွေပြန်လည်ဖြစ်ပွားပြီးတဲ့နောက်စစ်ကောင်စီတပ်ကလက်နက်ကြီးနဲ့ပစ်ခတ်မှုတွေမကြာခဏပြုလုပ်နေတာဖြစ်ကြောင်းသိရပါပါတယ်ခင်ဗျာ။စံစဘာဈေးကွက်ဈေးနှုန်းတည်ငြိမ်ရေးနဲ့စံစဘာတူလောင်မှုစနစ်တကျမှတ်တမ်းပြုစုနိုင်ဖို့အတွက်စံစဘာတူလောင်ရုံတွေမှတ်ပုံတင်ရမယ်ဆိုပြီးစစ်ကောင်စီကဇွန်လ25ရက်နေ့ထုတ်မြမအလင်းသတင်းစာကနေတဆင့်ထပ်မံပြောကြားလာပါရယ်ဆန်ကိုတတ်မှတ်စင်းုံအတိုင်းမယောင်းလို့ဆိုပြီးဆန်စပါအတင်းချုပ်တာဝန်ရှိသူတွေအပါအဝင်ဆန်ကုံတဲ့တချို့ခေါ်ယူစစ်ဆေးခံရပြီးနောက်စစ်ကောင်စီကအခုလိုထပ်မံထုတ်ပြန်လာတာပါစစ်ကောင်စီကတော့ဆန်စပါတူလောင်ယုံတွေမှတ်ပုံတင်ဖို့အတွက်2023ခုနှစ်နိုဝင်ဘာလ3ရက်နေ့မှာစတင်ထုတ်ပြန်ခဲ့တာဖြစ်ပြီးအခုကထပ်မံအသိပေးတာလို့ထုတ်ပြန်ချက်မှာဖော်ပြထားပါရယ်စံတန်ချိန်90ဒါမှမဟုတ်စဘာတင်း9000နဲ့အထက်တူလောင်နဲ့စံစဘာတူလောင်ယုံပိုင်ဆိုင်သူတွေအနေနဲ့မဖြစ်မနေမှတ်ပုံတင်ဆောင်ရွက်ကြဖို့စစ်ကောင်စီရဲ့စီးပွားရေးနဲ့ကုတန်ရောင်းဝယ်ရေးဝန်ကြီးဌာနကထုတ်ပြန်ထားတာဖြစ်ပါတယ်။အွန်လိုင်းကနေမှတ်ပုံတင်နိုင်တယ်။မြမရိုက်စ်အွန်လိုင်းမိုင်ရိုမှာ2023ခုနှစ်နိုဝင်ဘာလ3ရက်နေ့ကတည်းကမှတ်ပုံတင်ဆောင်ရွက်ဖို့အသိပေးခဲ့ပေမယ့်9လကျော်လာပေမယ့်မှတ်ပုံမတင်သူတွေရှိနေတာကြောင့်အခုလိုအသိပေးလာတာဖြစ်တယ်လို့ဆိုထားပါတယ်။ဒီလိုထုတ်ပြန်တာဟာစစ်ကောင်စီကစံစည်းကွက်ကိုထိန်းချုပ်ဖို့နဲ့စံစည်းကြဖို့အတွက်နှီးမျိုးစုံနဲ့တင်းကျပ်လာတာဖြစ်တယ်လို့စံကုံတွေတွေကဆိုကြပါဗျ။အခုရပိုင်းတွင်မှာတော့စံကိုတတ်မှတ်စင်းနှုံတိုင်းမယောင်းချလို့ဆိုပြီးရန်ကုန်တိုင်းအပါအဝင်တိုင်းသုံးခုကအသင်းဥက္ကဋ္ဌတွေနဲ့စံကုံတွေ10ဦးကျော်ခေါ်ယူစစ်ဆေးခံရသလိုစံဆက်တချို့နဲ့လက်လီစံဆိုင်တချို့ပါအပိတ်ခံထားရတယ်လို့စံကုံတွေကပြောပါဗျ။အဲ့ဒီနောက်ဇွန်လ24ရက်နေ့ကနေစပြီးရန်ကုန်တိုင်းအတွင်းပြည်သူတွေအတွက်တက်တာတဲ့ဈေးနှုန်းတွေနဲ့စံရောင်းချပေးမယ်လို့ထုတ်ပြန်လာခဲ့ပြီးပေါ်စန်းတပီ 9,000 ကျပ်အမထတပီ 3,000 ကျပ်နဲ့ရောင်းချပေးနေပါတယ်။ပြပဈေးကွက်မှာရွှေဘိုပေါ်စန်းတရိတ်ကို 7,300 နီးပါးဈေးပေါင်နေပြီးအမထစံချန်းတရိတ်ကို 7,300 ဝန်းကျင်ဈေးပေါင်နေချိန်မှာစံစဘာအတင်းကျုပ်ကတော့ရွှေဘိုပေါ်စန်းတရိတ်ကို 13,500 ကနေ 13,500 ကျပ် ARE ပေါ်စန်းတရိတ်ကို13,000ကနေ 13,200 ကျပ်အမထ15မှတ်တမ်းစံတရိတ်ကို 9,200 ကနေ 9,500 ကျပ်နဲ့ရောင်းပေးနေတာပါပြည်တွင်းစံစည်းနှုန်းတွေကအာနာသိန်း3နှစ်ကျော်ကာလအတွင်း3ချကျော်အထိစံမျိုးစားလိုက်ခုန်တက်ခဲ့သလိုအသင်းချုပ်ကသတ်မှတ်ပေးတဲ့ဈေးနဲ့လည်းလက်လီပြင်ပဈေးကွက်မှာကွာဟောက်မှုတွေရှိနေတာဖြစ်ပါတယ်နောက်ဆုံးရပြည်တွင်းသတင်းတွေကိုတင်ဆက်ပေးကြတာပါဆက်လက်ပြီးပြည်တွင်းသတင်းလွှာတွေနဲ့အပတ်စဉ်ကဏ္ဍတွေကိုနားဆင်ကြဖို့ရှိပါသေးတယ်အခုတော့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုနားဆင်ရမှာပါနိုင်ငံကတိကဝတ်များထပ်မံအတည်ပြုဖို့ဆော်မွန်ဝန်ကြီးချုပ်တရုတ်နိုင်ငံသို့သွားရောက်ဖို့ရှိဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ဆော်မွန်ကျွန်းစုရဲ့ခေါင်းဆောင်တဲ့ဟာအနောက်နိုင်ငံတွေကဘဝင်မကျဖြစ်နိုင်တဲ့ဘေးကျင်းနဲ့လက်တွဲလှုပ်ဆောင်ရေးကျွန်းစုနိုင်ငံရဲ့ကတိကဝတ်ကိုထပ်မံအတည်ပြုဖို့တရုတ်နိုင်ငံသို့သွားရောက်မယ်အကြောင်းကြေညာခဲ့ပါတယ်။ဩစတြေးလျနိုင်ငံသို့တပတ်ကြာခီးစဉ်အပြီးဆော်မွန်ဝန်ကြီးချုပ်ဂျာရမီမန်နလီဟာတရုတ်နိုင်ငံသို့သွားရောက်မှာဖြစ်ကြောင်းသူ့ရဲ့ယုံကတနင်္လာနေ့ကထုတ်ပြန်တဲ့ကြေညာချက်မှာဖော်ပြထားပါတယ်။ Pacific ကျွန်းစုခေါင်းဆောင်ဟာတရုတ်နိုင်ငံသို့ဇူလိုင်လအစောပိုင်းမှာသွားရောက်မှာဖြစ်ပြီးဘေကျင်းမှာတရုတ်ခေါင်းဆောင်ပိုင်းအနေနဲ့တွေ့ဆုံကဖူကျန်းနဲ့ရှန်တောင်ပြည်နယ်တွေကိုသွားရောက်လည်ပတ်မှာဖြစ်တယ်လို့ဆိုပါတယ်။မန်နလီဟာခီးစဉ်ကိုနိုင်ငံခြားဆက်ဆံရေးပုံမှုခိုင်မာစေဖို့နဲ့အပြန်အလှန်အကျိုးစီးပွားရှိတဲ့နယ်ပယ်တွေမှာတရုတ်နိုင်ငံနဲ့လက်တွဲဆောင်ရွက်ဖို့အစိုးရရဲ့ကတိကဝတ်ကိုထပ်မံအတည်ပြုနိုင်ဖို့မျှော်လင့်ထားပါတယ်။အဲဒီကနေတိုကျိုကိုဇူလိုင်လ16ရက်မှ18ရက်အထိသွားရောက်လည်ပတ်မှာဖြစ်ပြီးအခြားပစိဖစ်ခေါင်းဆောင်တွေနဲ့တွေ့ဆုံမှာဖြစ်ပါတယ်။
年半会呀，表面表来一个中南内部台湾他们的主办所的这个电视节目里，台湾他们的来前台下，中南的势力的年老的个，把你们阿那个切成北面，年半会呀，表面表来一个乌布里个，那么一出个北面，专业的呀永久咖哩，白吃昂主办大美路，可以表来吧哩，把你们阿那切成目标，偷看独立个，啊，今天吃三亩大片叶子，批的内陆苏家北面，第乌布里叫。国外欧洲昆亚台湾的 democracy 是阿内多马国维潘独立个所以你家话的台湾怎么大的哈将也悄悄阿那个偷看阿别的 democratic 独立一把的 DBB 也在这里办一批牌没 January 预告不嘛巴黎曼也民主把的一批个少年给比呢都属于阿对乌比表演蛮来嘛表达那瑞士的话的别个的那个 DBB 的表演表来乌比讲的不得比江某嘛起码的三阿表目的一批话给巴黎巴黎曼啊，表面表来对面没，阿那个只拍的切出来没有露对面，表面表来你能好，或者不切看乌布里内你皮带内了，拉进来个，等你老尼妈表嫁给巴黎。老宋呀，那个那个的人物表皮皮给了吧，说了比，比如那人话个电视皮完没？山皮内苗白吗？ပြင်းလဲအထွတ်အုံမတီအုံမခါလမ်းပိုင်းနောင်ချိုဝင်းခလာရ134 135ဘန်းနဲ့နောင်ချိုကြောင်းမဲလမ်းပိုင်းတွေမှာစစ်ကောင်စီနဲ့တောင်းတက် DNL ပြည်သူ့ကာကွယ်ရေးတပ်မတော် MDY PDF ပူးပေါင်းတပ်တွေရဲ့ကြောင့်တိုက်ပွဲတွေပြင်းထန်နေတယ်လို့မြေပြင်သတင်းရင်းမြစ်တွေနဲ့ DNL ဘက်ကထုတ်ပြန်ထားပါတယ်ကြောင်းမဲမြို့မှာစစ်ကောင်စီတပ်နဲ့တောင်းတက် DNL တို့ကြောင့်ဇွန်လ25ရက်နေ့မနက်ပိုင်း6နာရီကျော်ကစပြီးတိုက်ပွဲပြင်းထန်နေတာဖြစ်တယ်လို့ဒေသခံတွေကပြောပါရတယ်။တိုက်ပွဲဖြစ်ပွားနေတဲ့နေရာနဲ့ကြောင်မဲမြို့ပေါ်မှာတမိုင်ဝင်းကျင်လောက်သာကွာဝေးပြီးတိုက်ပွဲပြင်းထန်နေတာကြောင့်ပြည်တော်စုလမ်းမကြီးနောင်ချိုကြောင်မဲလမ်းပိုင်းကိုပိတ်ထားတာလို့ဆိုပါရတယ်။မန္တလေးလာရှိုးလမ်းပိုင်းမှာလည်းတိုက်ပွဲပြင်းထန်နေတာကြောင့်ကားတွေရာနဲ့ချီပိတ်မိနေတယ်လို့ခီးတယ်ပို့ဆောင်ရေးလုပ်ငန်းရှင်တွေကပြောပါရတယ်။ဒါအပြင်နောင်ချိုပြင်းဦးလွင်လမ်းကြားကဆက်မဆဲကြောက်ကြမ်းဘက်တွေမှာလည်းတိုက်ပွဲတွေပြင်းထန်နေတာကြောင့်ကားတွေရနာထားရတယ်လို့ဒေသခံအရင်းမြစ်တွေကပြောပါရတယ်။ကြောင်မဲနဲ့နောင်ချိုလမ်းကြားမှာတိုက်ပွဲဖြစ်ပွားနေတာကြောင့်မန္တလေးလာရှိုးပြည်တော်စုလမ်းမကြီးကိုပိတ်ထားရတာဖြစ်ပါရတယ်။မန္တလေးမတရားလမ်းပိုင်းမှာလည်းစစ်ကောင်စီတပ်နဲ့တောင်းတက် DNL မန္တလေးပြည်သူ့ကာကွယ်ရေးတပ် MDY PDF ပူးပေါင်းတပ်တွေရဲ့ကြားတိုက်ပွဲတွေပြင်းထန်နေတာကြောင့်အဆိုပါလမ်းပိုင်းကိုစစ်ကောင်စီကပိတ်ထားပါရတယ်။မတရားမျိုးနဲ့အရှိချမ်းအင်ဂျင်မြန်ရွာကစစ်ကောင်စီတပ်ရဲ့အထိုင်ကျတပ်စခန်းကိုPDF ပူပေါင်းတပ်တွေကစတင်တိုက်ခိုက်ရာကနေတိုက်ပွဲပြင်းထန်နေတာလို့ဆိုပါရယ်။ဒါအပြင်ဇွန်လ25ရက်နေ့ကနေစပြီးည9နာရီကနေမနက်6နာရီအထိမန္တလေးမိုးကုတ်ကားလမ်းနဲ့မန္တလေးမြစ်ကြီးနားကားလမ်းပေါ်ခရီးသွားလာခြင်းမပြုလုပ်ကြဖို့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ကာကွယ်ရေးဝန်ကြီးဌာန MOD လက်အောက်ခံပြည်ဦးလွင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကတတိပေးထုတ်ပြန်ထားပါရယ်။ဇွန်လ25ရက်နေ့မနက်ပိုင်းကစပြီးရှမ်းပြည်နယ်မြောက်ပိုင်းကနေမန္တလေးမြို့ကိုဦးတည်တဲ့မိုးကုတ်စင်ကူမတရားမန္တလေးလမ်းပိုင်းနဲ့နောင်ချုံမေမြို့မန္တလေးလမ်းပိုင်းတွေမှာစစ်ကောင်စီတပ်နဲ့ TNL ပူးပေါင်းတပ်တွေကြားတိုက်ပွဲပြင်းထန်နေတာဖြစ်ပါတယ်။မန္တလေးဘက်ကိုသွားတဲ့ပတ်ချံပြည်တော်စုလမ်းမကြီးဘေးကမိုးကုတ်ဘက်အတွက်ငင်းချဲရေကုန်းသားမှာလည်းတိုက်ပွဲပြင်းထန်နေတယ်လို့ဒေသခံတွေကပြောပါတယ်။စစ်ကောင်စီသတင်းတွေကိုဖော်ပြနေတဲ့ Telegram Channel တွေမှာတော့ကြောင်မဲမြို့အနီးမှာစစ်တပ်နဲ့ TNL တို့တိုက်ပွဲဖြစ်နေသလိုနောင်ချုံမြို့နယ်အုံမတိကြောက်ကျမ်းမှာလည်းတိုက်ပွဲဖြစ်နေတယ်လို့ဖော်ပြကြပါဗျ။စစ်ကောင်စီအနေနဲ့လေကြောင်းတိုက်ခိုက်မှုတွေနဲ့စစ်ရေးဖော်ဆောင်တာတွေရှိနေတာကြောင့်ဟိုင်ကင်သဘောတူညီချက်အတွက်စိန်ခေါ်မှုတွေဖြစ်နေတယ်လို့ TNL ကထုတ်ပြန်ပြောကြားထားပါဗျ။မြောက်ပိုင်းညီနောင်မဟာမိတ်သုံးဘွဲအနေနဲ့ဟိုင်ကင်သဘောတူညီချက်အတိုင်းရပ်တည်သွားမှာဖြစ်ပေမဲ့စစ်ကောင်စီအနေနဲ့ဟိုင်ကင်သဘောတူညီချက်ကိုကျော်လွန်ပြီးလေရင်နဲ့ပုံကျဲတာတွေလက်နက်ကြီးနဲ့ပစ်ခတ်တာတွေကြောင့်လူတို့ရဲ့ထိခိုက်နစ်နာမှုတွေကြီးလာမယ်ဆိုရင် TNL အနေနဲ့အကောင်းဆုံးခုခံသွားမယ်လို့ဆိုထားပါဗဒီတစ်ပတ်ရဲ့ Visa Territory Visa လမ်းညွှန်စီစဉ်လေးမှာအာဆီယံနိုင်ငံတွေထဲကတနိုင်ငံဖြစ်တဲ့မလေးရှားနိုင်ငံကိုသွားရောက်နေထိုင်လည်ပတ်နိုင်မဲ့ Visa နဲ့ရေရှည်နေထိုင်နိုင်တဲ့ Visa အကြောင်းလေးတွေကိုပြောပြပေးသွားမှာပါမြန်မာနိုင်ငံသားတွေဟာအာဆီယံနိုင်ငံတွေတော်တော်များများကို Visa လျှောက်ဆရာမလို့ပဲအလည်ပတ်သွားလို့ရပါမယ်မလေးရှားနိုင်ငံကိုသွားရောက်လည်ပတ်ချင်တယ်ဆိုရင်တော့ Visa လိုအပ်ပါတယ်
နိုင်ငံကြီးတွေဖြစ်တဲ့ American, Canada, UK လိုနိုင်ငံကြီးတွေကို Visa မလျှောက်ခင်ကိုယ့်ရဲ့ Travel History ကိုကောင်းချင်တယ်ဆိုရင် Visa လျှောက်เสียမလို့ပဲသွားတာထက် Visa လျှောက်ပြီးသွားရောက်လည်ပတ်တာဆိုရင်ကိုယ့်ရဲ့ Travel History ကပို့ပြီးခိုင်မာပါတယ်ဒါကြောင့်ကိုယ့်ရဲ့ travel history ကပို့ပြီးခိုင်မာချင်လို့ပဲဖြစ်ဖြစ်ရေရှည်နေထိုင်ဖို့လေ့လာချင်လို့ပဲဖြစ်ဖြစ်မလေးရှားနိုင်ငံဟာ visa လျှောက်ရတာလွယ်ကူပြီးကုန်ကျစရိတ်လည်းတက်တာတဲ့အတွက်ရွေးချယ်တဲ့နိုင်ငံတစ်ခုပါမလေးရှားလို့ပြောလိုက်တာနဲ့အများစုကအလဲပတ်သွားရောက်ဖို့ရေရှည်နေထိုင်ဖို့လုံခြုံမှုရှိရလားလို့စိုးရိမ်တတ်ကြပါတယ်ဘယ်နိုင်ငံမှာပဲဖြစ်ဖြစ်ခရီးသွားတွေလုံခြုံတဲ့နေရာတွေရှိသလိုသွားဖို့မသင့်တဲ့နေရာတွေအများကြီးရှိပါတယ်ကပိုင်းနိုင်တဲ့တကိုးတွေကတော့ပြင်သစ်ပဲသွားသွားအင်္ဂလန်ပဲသွားသွားလူစီကားတဲ့နေရာတွေမှာရှိတတ်ကြပါတယ်။မလေးရှားနိုင်ငံမှာလည်းရှိနိုင်ပေမဲ့ဆိုးဆိုးရွားရွားကြီးမဟုတ်ပါဘူး။မလေးရှားနိုင်ငံဟာဘာသာပေါင်းစုံငင်းငင်းချမ်းချမ်းအေးအေးဆေးဆေးသွားလာလောက်ကိုင်းပြီးဖွံ့ဖြိုးတိုးတက်တဲ့နိုင်ငံတွေထဲကတစ်ခုပါ။မြန်မာနိုင်ငံသားတွေအတွက်မလေးရှားအလဲဗီဇာလျှောက်ထားမယ်ဆိုရင်မြန်မာနိုင်ငံကနေလည်းလျှောက်ထားနိုင်တယ်လို့ကိုကထိုင်းနိုင်ငံမှာပဲဖြစ်ဖြစ်တခြားတနိုင်ငံမှာပဲဖြစ်ဖြစ်နေထိုင်နေသူဆိုရင်လည်းမလေးရှားတန်ယုံဒါမှမဟုတ်သတ်မှတ်ထားတဲ့ One Stop Service Agency တွေကနေလျှောက်လို့ရပါတယ်လိုအပ်တဲ့အချက်အလက်တွေကတော့မှတ်ပုံတင်မူရင်းနဲ့မိထု2ဆောင်မှတ်ပုံတင် notary မူရင်းနဲ့မိထု2ဆောင်တကောင်စီရင်မူရင်းနဲ့မိထု2ဆောင်တကောင်စီရင် notary မူရင်းနဲ့မိထု2ဆောင်ဖိတ်ခေါ်စာရှိရင်တော့ဖိတ်ခေါ်စာပေါ့နော်ဘန်စာအုပ်ဘန်စီရင်ထုတ်ထားတာ update ဖြစ်ရပါမယ်ဘန်ထဲမှာအနည်းဆုံး6သိန်းရှိနေဖို့လိုအပ်ပြီး visa form ကိုသူတို့ website ကနေယူပြီးဖြစ်ရပါမယ်လေလက်မှတ်အသွားပြန်ဝယ်ထားတာတွေပြဖို့လည်းလိုအပ်ပြီး hotel booking တင်ထားပြီးငွေချေပေးကြောင်းလည်းပြဖို့လိုအပ်ပါတယ်အဖြူနောက်ခံနဲ့ passport ဓာတ်ပုံ2ပုံလိုအပ်ပါတယ်စင်ကာပူနိုင်ငံမှာရေရှည်နေထိုင်သူတွေအနေနဲ့မလေးရှားနိုင်ငံကိုသွားရောက်လည်ပတ်ခြင်းသူတွေ tourist e visa ကိုလည်း online ကနေပြီးကိုယ်တိုင်လွယ်ကူစွာလျှောက်လို့ရပါတယ်အလဲပတ်ဗီဇာနဲ့ပတ်သက်ပြီးပြပြပြီးပြီဆိုတော့ရေရှည်နေထိုင်ဖို့ခွင့်ပြုထားတဲ့ဗီဇာအမျိုးအစားလေးတွေအကြောင်းကိုပြောပြပေးသွားပါမယ်။ long term visa အမျိုးအစားအောက်မှာတော့ employment pass ဆိုပြီးတော့နှီးပညာပိုင်းဒါမှမဟုတ် manager အရာတို့လိုကျွမ်းကျင်တဲ့အရာတို့တွေနဲ့မလေးရှား company တစ်ခုမှအလုပ်လုပ်မဲ့ဒီပနိုင်ငံသားတွေကို malaysia employment pass ဆိုပြီးတော့ထုတ်ပြထားတာပါ။employment pass မရခင်မလေးရှားရဲ့အလုပ်လုပ်မဲ့နေရာကအလုပ်ခံဖို့အတွက်ဒီပနိုင်ငံ company ဒါမှမဟုတ်သက်ဆိုင်ရာစီးမျဉ်းဖွဲ့တွေစီကခွင့်ပြုချက်ရယူဖို့လိုအပ်ပါတယ်။မလေးရှားနိုင်ငံမှာဒီအလုပ်ပါမဲ့အမျိုးအစားအတွက်အလုပ်ကြာချိန်ပေါ်မူတည်ပြီးတစ်နှစ်ကနေ9နှစ်ထိနေထိုင်ခွင့်ပြုထားပြီးထပ်မံတက်တန်းတိုးနေထိုင်နိုင်ပါတယ်။မလေးရှားနိုင်ငံမှာရေရှည်နေထိုင်ခွင့်ကိုရာထူးနဲ့လစာပေါ်မူတည်ပြီး employment pass အမျိုးအစား3မျိုးခွဲခြားထားပါတယ်။ employment pass category 1အောက်မှာတော့ manager တွေ၊အထွေထွေ director တွေ၊နည်းပညာဆိုင်ရာဒါမှမဟုတ်စီမံခန့်ခွဲရေး director တွေ၊ project manager တွေအဲ့လိုကုမ္ပဏီတွေမှာအဓိကရာထူးတွေပါဝင်တဲ့အလုပ်ကိုင်းလက်မှတ်အမျိုးအစားအတွက်သတ်မှတ်ထားပြီးလစဉ်လစာကတော့အနည်းဆုံး ringgit 1000ဖြစ်ရပါမယ်။အလုပ်ခန့်စာချုပ်ဟာ9နှစ်အထိတက်တန်းရှိရမှာဖြစ်ပြီး employment pass ကိုထပ်မံပြီးတက်တန်းတိုးနိုင်ပါတယ်။လောက်မှာလောက်ကိုင်းမှုအတွက်နိုင်ငံခြားသားလက်ထောက်တအုပ်ကိုအလုပ်ခန့်မှုခွင့်ပြုထားပါတယ်။employment pass category 2မှာတော့ marketing ဒါမှမဟုတ်ယင်းနည်းမျိုးနံမှု manager ပေါမောက်ခရီ director တွေပြီးသူကပညာရှင်တွေဒီလိုမျိုး company မှာစီမံခန့်ခွဲရေးနဲ့ professional ရာထူးတွေအတွက်ဖြစ်ပြီးလစဉ်လစာဟာ ringgit 5000နဲ့9999ကြာရရှိသူဖြစ်ရမှာဖြစ်ပါတယ်အလုပ်ခန့်စာချုပ်2နှစ်အထိတက်တန်းရှိရပါမယ် employment pass ကိုထပ်မံပြီးတက်တန်းတိုးနိုင်ပြီးတော့လက်အောက်မှာလုပ်ကိုင်မှုအတွက်နိုင်ငံခြားသားလက်ထောက်တအုပ်ကိုအလုပ်ခန့်မှုခွင့်ပြုထားပါတယ်နောက်ဆုံးတစ်မျိုးကတော့ employment pass category 3လုပ်ငန်းအတွေ့အကြုံများသူနဲ့တီးခြားနည်းပညာဒါမှမဟုတ်လက်တွေ့ကျွမ်းကျင်မှုတွေလိုအပ်တဲ့ကုမ္ပဏီမှာစီမံခန့်ခွဲရေးရာထူးတွေပါဝင်ပါတယ်။ဥပမာအဖြစ် fashion ထုတ်လုပ်ရေးပရိဘောဂနဲ့ဆိုင်တဲ့ဒီဇိုင်နာတွေလက်သမားဆရာတွေစားတောက်ကုန်လုပ်ငန်းကနည်းပညာရှင်တွေစသဖြင့်ပါဝင်ပြီးတော့လစဉ်လစာဟာ ringgit 3000နဲ့4999ကြာရရှိသူဖြစ်ရမှာဖြစ်ပြီးအလုပ်ခန့်စာချုပ်2နှစ်ထိတက်တန်းရှိရပါမယ်။employment pass ကိုထပ်မံပြီးတက်တန်းတိုးနိုင်ပေမဲ့နှစ်ကြိမ်ထပ်ပို့ပြီးတက်တန်းတိုးလို့မရပါဘူး။လက်အောက်မှာလောက်ကင်ဖို့အတွက်နိုင်ငံသားလက်ထောက်5000ခွင့်လည်းမပြုထားပါဘူး။အချို့နိုင်ငံသားတွေအတွက် employment pass ရရှိပြီဆိုရင် visa လျှောက်ထားဖို့မလိုအပ်ပဲ။အဲ့ဒီထောက်ထားစာရွက်နဲ့ပြည်ပဝင်ခွင့်ရှိပေမဲ့မြန်မာနိုင်ငံသားတွေအနေနဲ့ဆိုရင်တော့ visa ထပ်မံလျှောက်ဖို့လိုအပ်ပါတယ်။employment pass ရရှိထားသူဟာ malaysia dependent pass ကနေတစင်အိမ်အောင်ဖက်နဲ့အသက်21နှစ်အောက်သားသမီးတွေကို malaysia နိုင်ငံကိုခေါ်လို့ရပါတယ်မိဘတွေနဲ့အသက်21နှစ်အထက်ကလေးတွေကတော့ social visit pass နဲ့ employment pass ကင်ဆောင်ထားသူစီကိုသွားရောက်နိုင်ပါတယ်အိမ်အောင်ဖက်ကအလုပ်လုပ်လို့ရဆိုရင် dependent pass နဲ့အလုပ်လုပ်လို့မရပါမဲ့ကိုယ်ပိုင်အလုပ်လုပ်ခွင့်ကိုလျှောက်ထားလို့ရပါတယ် malaysia နိုင်ငံဟာဘာကြောင့်သွားရောက်လည်ပတ်နေထိုင်တဲ့နိုင်ငံတစ်ခုဖြစ်တယ်လဲဆိုတာဒီဗီဒီယိုလေးကိုကြည့်လိုက်ရအောင်Malaysia is my 20th country to travel in my life, and I'll be honest with you guys, it made it to the top of the list of my favorite countries. Hello, my name is Sherhan from ATL Brothers, and in this video, I'll walk you through top 5 reasons that you must consider for visiting Malaysia at least once in your lifetime.
Let's get started. First, affordability. This might be the biggest concern for many people, so I want to start talking about it. Just to give you an idea, we've spent over 28 days in Malaysia and our daily expenses average somewhere between $15 to $20. That includes our food, stay and transportation fees. Other expenses like visiting Petronas Twin Towers or Genting Highlands will add up to the final expenses depending on how many things you do and how you do them. But in general, Malaysia was quite an affordable place for backpackers like ourselves. Second, people. Some people travel for food. Some people travel for nature and exciting experiences, and some people travel for people. I mean, the more you travel, the more you realize that cities and nature are pretty much the same everywhere. But what makes difference at the end of the day is people. Just the fact that three different nations with three different faiths living together and thriving in this great country can alone tell you a lot about Malaysian people. They are super kind, friendly and hospitable no matter who you are or where you come from. I can't even find more ways to explain how great Malaysian people are. You just gotta come and see it for yourself. Third, food. Do you like Indian food or Chinese food? Or you wanna try Malaysian food? You know what? You don't have to travel all the way to India or to China to try their food. All you gotta do is to come to Malaysia for 3-in-1 shot. Because you can find all those types of food here in their most authentic version at a very affordable price levels. Fourth, city and nature. Did you know that Malaysia holds several Guinness World Records like the tallest twin towers or the largest hotel in the world? If not, now you know it. If Malaysian people are good at only one thing, that would be building stuff. This sky bridge connecting the two peaks of the mountain or these Chinese Buddhist temples standing 1400 meters above the sea level are just mind-blowing to see and explore. And one more fascinating fact is that they do all these constructions without compromising their nature. They keep their greenery always and everywhere. Amazing, isn't it? Fifth, Muslim friendly. Statistically speaking, there are 6,500 mosques all around the country. And if you're a Muslim backpacker like us, alhamdulillah, this place is like a paradise. You don't have to worry about your salah at all. You can literally go everywhere and find a place for your prayer. So now we are in the biggest hotel in the world. And in this hotel, we found this praying room here. Plus, finding halal food is no more a matter of concern because Malaysian government is very, very strictly monitoring the food and beverage industry in the country, and everything that has a halal sign on it, literally everything, rest assured you can consume them. I, to be honest, gained a little bit of weight because food was very delicious, very affordable, and halal. Well, these are the top 5 reasons for you to come to Malaysia, and if you think there are more, please leave them in the comment section below so that more people can get to know them. ဒီကနေ့မှာတော့မလေးရှားနိုင်ငံကိုတွားရောက်လည်ပတ်နေထိုင်နိုင်တဲ့ဗီဇာမျိုးစားလေးတွေအကြောင်းပြောပြပေးခဲ့တာမို့နောက်ပတ်တွင်မှာလည်းအာရှနိုင်ငံတွေကိုတွားရောက်နိုင်တဲ့ဗီဇာအကြောင်းတွေအပြင်အမေရိကကနေဒါဥရောပနဲ့ဩစတြေးလျနိုင်ငံတွေကိုတွားရောက်နိုင်တဲ့ဗီဇာတွေအကြောင်းနဲ့တည်ထားတဲ့အကြောင်းအလေးတွေကိုအပတ်စဉ်တက်ဆက်ပေးမှာမို့အပတ်စဉ်တက်ဆက်ပေးမဲ့ဗီဇာဒါရိုက်တရီဗီဇာလမ်းညွှန်အစီအစဉ်လေးကိုစောင့်မျှော်ပေးကြပါဦးနော်တရင်နေပြီမှာတော့ဒီနေ့ရဲ့အပတ်စဉ်အစီအစဉ်အနေနဲ့မတ်ရွှေမိုးရဲ့လင်းညိုတန်းအစီအစဉ်အလှည့်ပါဒီတစ်ပတ်အတွက်တော့ဇွန်16မှာပန်းမိုးရွာစီကောင်းစဉ်နဲ့မတ်ရွှေမိုးကိုယ်တိုင်ရေးထားတဲ့ဆောင်းပါးကိုသူကိုယ်တိုင်ပဲဖတ်ပြမှာဖြစ်ပြီးတော့သူ့ရဲ့တူးတယောက်ထဲရဲ့အမြင်နဲ့သုံးသပ်ချက်တွေကိုခန်းစားတင်ပြထားတာဖြစ်ပါတယ်နားဆင်ပါခင်ဗျာမင်္ဂလာပါရှင်ကျမတို့ဒီနေ့မြစ်ကြီးမှာဗိုလ်တူနဲ့မတ်ရွှေမွေးလင်းညိုတန်းအစီအစဉ်လေးပါကျမဒီနေ့ကတော့အမေမွေးလင်းနဲ့တိုက်ဆိုင်ဖြစ်နေတဲ့အတွက်အမေတော်စားစုကြီးကိုချစ်မြတ်နိုးတဲ့စိတ်နဲ့ကျမကိုရေးဆက်ထားတဲ့ပြားလေးပြုပြမှာဖြစ်ပါရှင်ကျမရဲ့ပြားလေးကိုအောင်မရဲ့တူတူဘန်သာနာဆင်ပြီးပါလို့မိသားရခံပါတယ်ကျမရေးထားတဲ့ပြားလေးရဲ့နာမည်ကတော့ဇွန်16မှာပန်းမိုးရွာစီဇွန်16မှာပန်းမိုးရွာစီမိစ္ဆာအော်တန်တောဆူညံမှာအထီးကျန်စိန်မှာမိအိမ်ရောပြောရလားရှင်ထောင်ပန်းချင်းချင်းအမှောင်တွင်မှာတည်တင်းမတိမေးခွေမရှိပန်တွေတိတ်မျက်စိမှိတ်နေရတယ်စိတ်များညစ်နေရမယ်နေပူပြင်းပြင်းတမန်တည်းမှာဘိုးကောင်တွေကတ်တွက်တီးလိုက်ရင်မရိုက်တဲ့မီစိတ်ဟုတ်ပြေလားရှင်စ
ေးဝါးမစုံမိစာပုံအစာမျိုးမရဇရာနှိမ့်ဆက်အစိတ်တွေတနေမိဘူးရောင်တာကိုတက်တာရပါရှင်တက်ခုနစက်ကိုဒီလိုအချိန်မျိုးမှာယောက်ျားကိုတန်းသားတွေမှန်းပြီးချင်းကန်းထဲမှာလွမ်းတွေနဲ့ထီးချန်နေပြီလားမိကျန်းတဲ့လက်နဲ့ဖမ်းချုပ်ထားလေမတက်ထရက်အမေတတ္တိအမြဲရှိတာသိထားပြီမြင်တွေ့ပြီအမေတန်လုံးကမှာရေငုံထားလေဝိညာဉ်လွတ်မြောက်ထွန်းတောက်နေမှာပြုံထားပြီမြင်မခံစားနိုင်မိရဲ့ထောင်နေရန်တွေကာယံထားလေတမဏိနှင်းစီတတိနေပြီအမောင်ဖြူခွင်းအလင်းပြလို့အသက်မကချစ်ရပါလို့မိဘောင်းမလို့မိကိုဖြစ်တကယ်ချစ်မိရှုတစောင်းတောက်လောင်စွာနဲ့ဇွန်ဆက်ကိုမှနှင်းစီနီထိုးထကြွလို့ကြဆန္နာပြကြအမေအချစ်အမေစေတနာမေတ္တာစကားပူတိုးကြရင်စိတ်တက်မခိုင်မှာမလော်မှာနဲ့မတော်ရမှာနဲ့ပျော်မနေနဲ့အမေမွေးနဲ့အမေကြနဲ့ပန်းတပိနဲ့ချစ်တွေပြနှင်းတွေကြစီတော့ဒီဘက်ပုံထိုးနေပါတယ်ကျမတို့ဒီမီဇီမာဒီရီယာနေပြီးတော့အမြဲတမ်းကျမရဲ့ဆောင်းပါးလေးကိုကိုယ်တိုင်ပြပြမှာဖြစ်ပါရဲ့ရှင်ဒီကိုရှင်ကကြပြီးတော့ကျမပြန်ပြီးတော့ဒီနှစ်ပတ်နာပြီးတော့ကျမနောက်တစ်ပတ်ကစပြီးကျမအမြင်နဲ့ကျမရဲ့ဆောင်းပါးလေးကိုတင်ပြပါမှာဖြစ်လို့အမြင်နဲ့နားဆင်ပြကြပါလို့ဆောင်းမြောက်ပြကြပါလို့မေတ္တာရက်ခံပါတယ်ကျေးဇူးအများကြီးတင်ပါရှင်ကျွန်တော်တို့မြစည်းမရေဒီယိုကထုတ်လွှင့်နေတဲ့သတင်းစီစဉ်တွေသတင်းဆောင်ပါတွေဆက်သွယ်မေးမြန်းချက်တွေနဲ့ပတ်သက်ပြီးဒေါက်တာရှင်တို့အနေနဲ့ဝေဖန်အကြံပြုချက်တွေနဲ့ရင်ဖွင့်ပြောပြခြင်းနဲ့အကြောင်းအရာတွေကိုကျွန်တော်တို့ရဲ့ 108 FM Facebook Page က Messenger နဲ့မြစည်းမရေဒီယိုဆောင်ပါရှင်ဆိုတဲ့ Telegram Group ကိုစာရေးသားပေးပို့နိုင်ကြပါတယ်။ဒေါက်တာရှင်တို့ရဲ့ဝေဖန်အကြံပြုချက်တွေကိုကြိုဆိုပါရခင်ဗျာ။မြစည်းမရေဒီယိုရဲ့ဒီနေ့မနက်အစီအစဉ်ကတော့ဒီလောက်ပါပဲမြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆရာနာရှင်ဘေးကနေကင်းဝေးပြီးကိုယ်စိတ်နှပါကျန်းမာချမ်းသာပါစေလို့မြစည်းမရေဒီယိုဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်မြန်မာပြည်သူတွေနဲ့အတူရပ်တည်နေမယ်မြစည်းမရေဒီယိုပဲဖြစ်ပါတယ်နားဆင်ခဲ့ကြသူတွေအားလုံးကျန်းမာကြပါစေခင်ဗျာ